ပဲခူရိုင်းဒေသကြီးရေရာရှိမြို့နယ်မြောက်ဘက်တပြည်တန်းကြီးရွာနီးရန်ကုန်မင်္ဂလိကားလမ်းဟောင်းပေါ်မှာကွန်ကရစ်မီးတိုင်များတင်ဆောင်လာတဲ့22ဘိန်းယင်လမ်းဘေးထိုးကြပြီးမီးတိုင်တွေကကားကောင်းမင်းကိုဖောက်ထွက်ခဲ့ကတဦးထဏ်ရန်ရခဲ့တဲ့ဖြစ်စဉ်ဖြစ်ပွားခဲ့လို့သိရပါတယ်ဖြစ်စဉ်မှာအော်တိုဘားလာတရက်မနက်၈နာရီခန့်ကရေတာရှိမြို့နယ်မြောက်ဘက်တပြည်တန်းကျေးရွာအနီးရန်ကုန်မင်္ဂလိကားလမ်းမအတိုင်းတောင်မမြောက်သို့ရေမောင်းကိုကိုချစ်ဆိုသူမောင်းနေပြီးသူ့ရဲ့ဇနီးဖြစ်သူလိုက်ပါစီးနေလာတဲ့22ဘိန်းတွဲကလိမ္မော်ရောင်ရင်ဟာလမ်းမိုင်နဲ့အမှတ်195မိုင်နှစ်ဖာလုံးနဲ့သုံးဖာလုံးကြားရောက်မှာအရှိမတိနိုင်မဲကားလမ်းရာဘက်ချမ်းရေမြောင်းအတွင်းကိုရင်းရဲ့ရှေကောင်းမိုင်နဲ့ကိုရဲရှေပိုင်းကြပြီးရပ်တန့်သွားခဲ့တာဖြစ်တယ်လို့ရေတာရှိမြို့ဝရဲစခန်းရဲ့ရဲမှတ်တမ်းတွေအရာသိရပါတယ်ရင်မရစမှုကြောင့်ကွန်ကရစ်မီတာများမှာအရှိကိုထိုးကြကရင်းရဲ့ကောင်းပိုင်အားပေါက်ထွက်ကျသွားခဲ့ပေမဲ့ရင်မောင်းကတော့ထိခိုက်ဒဏ်ရာရခြင်းမရှိခဲ့ဘူးလို့သိရပါတယ်။ဒါပေမဲ့အဲ့ဒီရင်မတော်တဆမှုဖြစ်စဉ်ကြောင့်ရင်မောလိုက်ပါသူအမျိုးသမီးကတော့ဝဲကြိုဆောင်ပေါက်ပြဲဒဏ်ရာ၊ဝဲဘက်ချမ်းခါနာကျင်ဒဏ်ရာ၊ဝဲတင်မာနာကျင်ဒဏ်ရာ၊ရာဘက်လက်ညှိုးနဲ့လက်ကလေးပွန့်ချစ်နာကျင်ဒဏ်ရာတွေရရှိသွားခဲ့တယ်လို့သိရပါတယ်။ရင်ကတော့ကောင်းပိုင်းမှာအနှဲငယ်ပျက်စီးသွားခဲ့ပြီးထိခိုက်ဒဏ်ရာရရှိသူအမျိုးသမီးဟာရေတာရှည်မြို့နယ်ဆေးရုံမှာအတွင်းလူနာအဖြစ်ဆေးကုသမှုခံယူခဲ့ရတယ်လို့သိရပါတယ်။အဲဒီရင်မတော်တဆမှုဖြစ်စဉ်နဲ့ပတ်သက်ပြီးရင်အားမစင်မကျင်မောင်းနှင်သူရင်မောင်းကိုကိုချစ်ကိုဥပဒေအရအရေးယူပြီးရန်ရဲအုပ်ထမ်းမြမတရားလိုလို့အမှုဖွင့်တိုင်တန်းခဲ့တာကြောင့်ရေတာရှည်မြို့မှာရဲစခန်းမှာရင်ပ24မြင်းဆောင်2019ပြည်မှုပုံမှန်289မြင်းဆောင်339အရအမှုဖွင့်အရေးယူထားတယ်လို့သိရပါတယ်။